ဒီဘက်ကဝင်ကြီးတပါပြောဘူးတယ်တောင်သူလယ်သမားတွေအကျွေးဆက်နိုင်အောင်သမင်းတနာရှော့စားကြပါဆိုတော့ကြားဘူးမှာပေါ့နော်သူတို့ကြဘိုက်ပေါက်ထွက်အောင်စားနေကြနော်အဲ့တော့ကျမတို့ဘိုးကြောင်ဆန်းကအမှမသိတာကျမကစားတဲ့မှတ်နေတာနော်သူ့ရဲ့အခွေလေးအခုဆိုရင်လိုင်းပေါ်မှာအများကြီးပဲအဲ့ဒီကားရိုက်ပြောက်ပြီဆိုတာနဲ့အိမ်ပေါက်ဝကလေးကဒေါခင်ကြီးကို तू ကလှမ်းပြီးអော်တယ်မခင်ကြီးဘာချက်လဲဟာငါရဲ့ဘော်ဒီပါလာတာငါမိတ်ဆွေတွေပါလာတာသမင်းခုပါဟာဘာဟာနဲ့သူ့အိမ်မှာရှိမှလည်းမသိဘူးမရှိမှလည်းမသိဘူးပါလာတဲ့ရဲ့ဘော်ဒီကိုသမင်းကျွေးဖို့ဒေါခင်ကြီးကိုပြောတဲ့အခါဒေါခင်ကြီးကဧည့်သည်တွေကိုဧကန်းပေါက်ကနေအပြုံးနဲ့ကျူကခေါင်းထဲမှာထမင်းပွဲကြီးပြင်းနေရတယ်။ပါလာတဲ့ဧည့်သည်က၅ယောက်၅ချက်ထားတာပါ။ဆန်ဘယ်နှဘူးနဲ့ချက်ထားတာကျွေးလောက်ပါမလားဟင်းကကျွေးလောက်ပါမလားဧည့်သည်တွေအပြုံးနဲ့ဧည့်ခံပြီးမှခေါင်းထဲမှာထမင်းပွဲကြီးပြင်းနေရတယ်။အဲ့ဒီမှာဒေါခင်ကြီးရဲ့စိတ်ဓာတ်တစ်ခုကိုကျွန်မတွေ့ရတယ်။ဘာလဲဆိုရင်အဲ့ဒီခေတ်ကဂျပန်ခေတ်ကစစ်ဝင်ကြီးတယောက်ရဲ့ရတဲ့လဆာကိုဒေါခင်ကြီးဒီ30နဲ့စားလိုက်တယ်။30နဲ့စားပြီးတရက်ကိုဘယ်လောက်သုံးမယ်ဆိုတာသူကတခါတည်းတွက်ချက်ထားတရက်ကို10သုံးမယ်ဆိုရင်10အပြင်တမတ်ပူပြီးမသုံးဘူးငါးမူပူပြီးမသုံးဘူး10နဲ့ပဲသူရက်ထားတယ်ဒါမှနောက်နေ့10နောက်နေ့10လောက်ကုန်ရင်လစာအခိုက်ကွတ်တိဖြစ်မှာဒေါခင်ကြီးဒီအဲ့လောက်ထိစီကံကြီးပါနော်အဲ့တော့သူဒီပါလာတဲ့ဧည့်သည်တွေကိုခင်မွန်းတယ်မျက်နာမပြတ်အောင်နော်ကျွေးတယ်ချက်ပြုတ်ကျွေးမွေးတယ်ဒါပေမဲ့သူမိသားစုကိုသူကဥပဒေတစ်ခုထုတ်ထားတယ်သူမိသားစုကိုသူကဥပဒေတစ်ခုထုတ်ထားတယ်အဲ့ဒီဥပဒေကဘာလဲဆိုရင် family stay backfamily stay back မိသားစုနောက်ဆုံးနေသားတို့သမီးတို့မြင်းနေမလားမင်းဖေဧည့်သည်တွေပါလာတယ်ဧည့်သည်တွေပို့ရင်မင်းတို့စားရမယ်ဧည့်သည်တွေမပို့ရင်တို့မိသားစုထမင်းတနတ်လှက်လိုက်ရအောင်ဆိုတဲ့ဥပဒေကိုဒေါခင်ကြီးကချထားပါတယ်နောက်ထပ်ထမင်းထပ်မချက်ဘူးသားသမီး၃ယောက်ကလည်းဧည့်သည်တွေထမင်းကျွေးလိုက်လို့ထမင်းမကြံဘူးဆိုရင်ကျွန်တော်တို့ကတော့ထမင်းမဲစားမယ်ဗျကျမကတော့ထမင်းမဲစားမယ်ဗျလို့ဘယ်သားသမီးကမှမပူစားဘူးမိခင်ပေးတဲ့ဘစ်ကစ်လေးနဲ့ရေးနဲ့မျှော့ချတယ်ထမင်းတနတ်လှက်ခဲ့တယ်ဆိုတာဒီမိသားစုကအစ်စ်ပဲကျမဒီစာကိုဖတ်လိုက်ရတော့တော်တော်အံ့ဩသွားပါသူတို့ဒီလိုထမင်းတနတ်လှက်ခဲ့တယ်လို့ဒီမိသားစုကပြောနေကြတာမဟုတ်ဘူးတိတဲ့သူကဒီစာကိုရေးခဲ့တယ်ဒီဆောင်မကိုရေးခဲ့တယ်ကျမကအဲ့ဒီဆောင်မလေးကိုဖတ်ပြီးလေးစားသွားတယ်ကျမကလည်းတော်သူပါရှင့်စောစောခန္ဓာမူတမိလေးဖတ်ပြသွားတဲ့ထဲမှာပါတဲ့ဥရိယကြီးရွာဆိုတာကျမနေထိုင်ကြီးပြင်းခဲ့ရတဲ့ရွာလေးပါကျမရွာလေးကိုပထမကျမမိတ်ဆက်ပြရစီဒီထက်ကတိကျမှာပါအိုက်မရွာသူပါသားနေကျမရွာလေးကမြင်းချံမြို့နယ်ထဲမှာရှိပါတယ်မြင်းချံမြို့ရဲ့မြောက်လက်ကျမတို့ဒေတာခေါ်ကဘက်လို့မတုံမှုရှင်းအရှိလက်အနောက်လက်တောင်လက်မြောက်လက်ဒီလိုတုံးရတယ်မြင်းချံမြို့ရဲ့မြောက်လက်မှာရှိပါတယ်ကျမရွာလေးကကျမတို့ရွာရဲ့တောင်ဘက်မှာဟိုအင်္ဂလိပ်ဗမာပထမစစ်ပွဲတုန်းကကျမတို့ဗမာတွေစစ်ရှုံးလို့စစ်ပြေငင်းရေးချုပ်စားချုပ်ချုပ်ခဲ့တဲ့ရွာလေးရှိတယ်ဆယ်တန်းကျောင်းသားကျောင်းသူတွေမိခွန်းမိလိုက်အောင်ပဲပထမအင်္ဂလိပ်ဗမာစစ်ပွဲတုန်းကစစ်ပြေငင်းရေးစားချုပ်ချုပ်ခဲ့တယ်ဘာစားချုပ်လဲတားတို့သမီးတို့သိလားရန်နဘူစားချုပ်တင်ရလားရန်နဘူစာချုပ်အဲ့ဒီရန်နဘူရွာလေးရှိပါတယ်ကျမတို့ရွာရဲ့မြောက်ဘက်မှာပုံမှန်ဓာဏီပြုတ်ကိုရေးခဲ့တဲ့ဆရာရွှန်းကြီးအပိုင်စားခဲ့တဲ့သမိတ်ခုံဆိုတဲ့ရွာရှိပါတယ်ရေးတော့စီမီခုံပေါ့ကျမတို့ရွာရဲ့အနောက်ဘက်မှာရွာချီကိုကတ်ပြီးအေယာဝတီမြစ်ကြီးကစီးနေကျမငငယ်ရဆိုရင်အေယာဝတီမြစ်ရဲ့စီးတံနဲ့ညအိတ်ခဲ့တာပေါ့ကျမတို့ရွာရဲ့အနောက်ဘက်မြစ်ရဲ့တစ်ဖက်ကမ်းမှာဟိုကုန်းမောင်ခေတ်ကရွှေပြည်ဝန်လို့ထင်ရှားကြော်ကြားခဲ့တဲ့ရောမင်းကြီးဦးဖိုးလှိုင်ရဲ့ဇာတိရွာပလဲဆိုတဲ့ရွာရှိပါတယ်ကျမတို့ဒေတာခေါ်တော့ရေပလဲပေါ့နော်အဲ့ဒီရွာ၃ရွာရဲ့ဖုန်ခနောက်ဆိုင်အလယ်မှာကျမတို့ရွာလေးရတဲ့ဥရိယာဆိုတဲ့အညာရွာလေးပါအဲ့ဒီရွာလေးမှာကျမကနေထိုင်ကြီးပြင်းခဲ့ရတဲ့ကျမကတကယ်တော်သူစစ်စစ်ပါအင်မတန်မှပုံထူသောအင်မတန်မှခြောက်ခမ်းသောအင်မတန်မှဆင်းရဲနွမ်းပါးကြသောကျမဆွေမျိုးများရှိရာအဲ့ဒီအညာရွာလေးကိုကျမကသိစ်ချစ်ပါတယ်ကျမကတော်သူတယောက်ပါအဲ့ဒီမြင်းချံမြို့နယ်ဥရိယာကျေးရွာမှာနေထိုင်ကြီးပြင်းခဲ့တဲ့ကျမကတော်သူတယောက်ပါဒီအိမ်မှာကလေးတွေကိုကျမကကန်ကောင်းတယ်လို့ပြောတော့ကျမငငယ်တုန်းကအတွေ့အကြုံလေးကိုကျမပြောပြချင်လို့ကျမငငယ်တုန်းကအဲ့ဒီရွာလေးမှာနေခဲ့စဉ်ကာလာတစ်လျှောက်လုံးပေါ့ဘယ်ဒီလိုလျှက်စစ်မီးဆိုတာမပြောနဲ့ဒီလိုစားပေးဟောပြောပွဲတွေဆိုတာဝေလာဝေးလို့ကျမတို့ငငယ်တုန်းကတရွာလုံးမှာဖြော်ပြရေးဆိုလို့တကြီးရေဒီယိုတစ်လုံးရှိတာအဲ့ဒီတကြီးရေဒီယိုကလည်းတက်ခဲမရှိတာခံများများနော်တက်ခဲကိုကျမတို့က14မိုင်ဝေးတဲ့မြင်းချံမြို့ကိုလူကြုံနဲ့လှမ်းမာရတာစနေတနေ့ငယ်တွေဇလန်းပါမာလေးနားထောင်နေပြီဆိုရင်ရွာသူရွာသားတွေတဲ့အိမ်ကိုတမှုတပဲလိုက်စုပြီးတော့ပစာလေးစုပြီးမြင်းချံလူကြုံနဲ့လှမ်းမာပြီးတက်ခဲဝယ်ပြီးထည့်ပေးမှတကြီးမင်းကဇလန်းပါမှာဖွင့်ပြတကြီးမင်းများလည်းအဲ့ဒီခစ်ခရေကရွာရရဲ့အထောက်ပံ့ခံလာတာခဏချင်းထိပါပဲနော်အိုက်မရွာတကြီးမပါပါဘူးရှင့်နော်အိုက်မရွာတကြီးမင်းသဘောသိကောင်းပါတယ်နော်အင်မတန်သဘောကောင်းတယ်လို့ကြားပါတယ်ပြီးရင်ညီမတို့မြိုင်လိုက်ပြီးလက်ဖက်ရည်တိုက်အောင်မယ်တဲ့ဥကျော်သူပေါ့ဟုတ်လားโอเคတကြီးရေဒီယိုကအဲ့ဒီလိုပေါ့နော်အဲ့ဒီလိုရွာသူရွာသားဓာတ်ခဲထည့်ပေးမှသ
tuah salam bama lipu yang biasa. Tu kau orang cakap, ini mana video wadana par. Belau tiang wadana par lesu. Mana kena naik itu sapi lu me. Ye gian tan ni tan, lemu lalaya. Mana kena naik macam talking ni ya. Kalau ini way itu way wamatin bil video sendin cakap. Tengah naik moci. Tengah naik solo. Cuma lu yati. Tengah lom tengah naik ada tuji entah lom mesi. Siapa piham ya cang dong mesi. Macam lu lesu. Siapa piham ya lo latuh tu mesi uli. Tuji mana latuh tu mesi lo. Tengah naik ini apa, no? เดี๋ยวพี่เป็นนายยาคนนายพี่อาบิสุนี่ตัวจีเมียรีดิโอซาบิพ่วยยี่กินอะไรทั่วลาบิโลซีซันเจนยาเรมิโอตัวเมียนึกเสร็จแล้วปะตัวถ้าเชี่ยเมียจะมาเราไม่จะภาษาเชี่ยจะมาเราตัวจีเอพี่อาบิสุนี่จะมาภาษาเบียอันน่าชีเดลุเรจีได้ปะเนาะจีเราตัวจีเมียงเอาเขมียาเราภาษาจีได้แต่ลุงมุยเบียภาษาเลยลุงแต่พักก็ไม่ใช่พี่อาบิสุนี่อะไรภาษาเดิมตัวตุลีภาษาเลยน้ำเลยเป็น แม่จะมาจีดอะไรมาขังวิเชนตัวตุลีพันยามาพิอวันนะตัวลุงมุยโอจุดตุลีน่าเลยบาร์เลยแต่แม่ตัวจีเป็นพี่อาพี่แล้วตัวเจ้ามาหัวโตเอามาพี่ตัวพี่น่าดังงาได้นั่งจานี่อะไรหางาพี่อะไรตัวเจ้าอยู่บ่ฮะเนาะเอริลูตัวจีเล่ามาจะมาดูว่าลุงเอ๋บัวกูพี่ตั้งเงียร์ตัวเช่นลุงเนี่ยเชิงจานอะไรซีซันเจนี่อะไรมีตัวมีเจนี่อะไรคือเซลล์พี่พี่อวิเมตัวเช่นอะไรสุรตุนเต้ตีนันที่สุดท้ายเลยกูยังไม่เอ๋เราอยากสุรตัวเช่นพี่บาร์เลยเ
နာဆိုတော့တဲ့ဆိုဆိုတော့တွန်တေးတိတ်တန်ကိုအင်မတန်ချက်အမျိုးသမီးဆိုတော့တဲ့ကြဆိုတော့မမအေးကိုတိတ်ချက်မမရဲ့တချီရေဒီယိုကမလာတာကြရင်ငကြီးမရတစ်ခုတ်တရပြောနေသေးတာကောင်းမလေးနေများမကောင်းလို့လားမသိဘူးကွာနော်အနာရှိတဲ့တချီတူလောက်တဲ့သူကဝင်ပြောတာပေါ့တချီတူဆိုလို့ကျမတို့ယူအားမှာကျမတို့ငယ်ငယ်ပညာတတ်ဆိုလို့တချီတူတရပဲရှိယူအားမှာဖုန်းကြီးကြောင်းလေးနဲ့တွဲပြီးဖွင့်ထားတယ်မူလာရန်ကြောင်းလေးကလေးတန်းအောင်ပြီဆိုပညာဆုံးသွားငါးတန်းကို14မိုင်ဝေးတဲ့မြင်းညာမျိုးကိုသွားမတက်ကြတော့သွားပြီးတော့မတက်နိုင်တာလဲပါတယ်လို့ကျမတို့မြို့ကိုလည်းတိတ်မသွားကြဘူး။တကြီးတူဆိုတော့ပါဝါလည်းရှိတယ်ပတ်စံလည်းရှိတယ်။သူတယောက်ပဲ၄တန်းအောင်တော့၅တန်းကိုမြင်းညာမျိုးသွားတက်၅တန်းကိုနှစ်ခါကြပြီးထွက်လာတာ။အဲ့ဒီ၅တန်းနှစ်ခါကြတဲ့တကြီးတူကကျမတို့ယူအားမှာပညာအတတ်ဆုံးပဲ။တကြီးတူကပြောတယ်"ဘာကြီး"ရေဒီယိုတွေကမမအေးတချင်အတန်လွှင့်နေဆိုတာမမအေးကသွားသွားပြီးဆိုတာမဟုတ်ဘူးဘာကြီးရဲ့။ဟောဒီဓာပြားကြီးတဲ့မှာမမအေးရဲ့အတန်သွင်းရုံကိုသွားပြီးဓာပြားကြီးတဲ့ကိုတခါနဲ့အတန်သွင်းထားပြီးမမအေးတချင်လွှင့်တော့မယ်ဆိုဓာပြားကြီးပဲကောက်လှဲတာလူသွားဆိုတာမဟုတ်ဘူးဘာကြီးရဲ့။ဒီကြီးမင်းစဉ်းစားတယ်အင်းဒီကောင်မြို့ကိုနှစ်နှစ်သွားကြောက်တက်ထားတဲ့ကောင်နော်ဒီကောင်ပြောတာဟုတ်လောက်တယ်ပေါ့နော်ဒါပေမဲ့တကြီးမင်းပြီးပြီသူ့ကိုဆရာလောက်တာမကြိုက်ဘူးရှင့်သူ့လောက်တဲ့သူကိုပြန်ငေါက်မင်းဘာနားလဲလို့လဲရေဒီယိုနဲ့ပတ်သက်လာရင်မင်းငါ့ကိုဘာမှဆရာလောက်ဆရာမလို့ဒီမဲ့ရေဒီယိုတဲ့ကငါတခါတခါချောင်းချောင်းကြည့်တာမမအေးရေးရေးရိတ်နဲ့သွားနာငါကိုယ်တိုင်မင်းရတယ်မင်းဘာမှတော်နည်းနည်းလေးမှနော်အရှုံးမခံဘူးယုတ်တိရှိတာမရှိတာနောက်ထားပေါ့အဲ့ဒီလိုတကြီးလက်အောင်မှာကျမတို့ကနေတိုင်းကြီးပြင်းခဲ့ရတယ်တကြီးမင်းကအားတော့ရွာသားတွေကလည်းအားတာပေါ့ရှင့်။ကြီးမင်းကအားတော့ရွာသားတွေကလည်းအားတယ်။အဲ့ဒီလိုပဲတိုင်းပြည်တပြည်မှာအစိုးရမင်းများအားခဲ့နေတော့ကျမတို့တိုင်းပြည်လည်းဒီနေ့အချိန်ထိနှလားမထူတာအလုံးသိပါပဲရှင့်နော်။ကျမတို့အစိုးရမင်းတွေအားလို့မဖြစ်ဘူး။တိုင်းသူပြည်သားတွေအားလို့မဖြစ်ဘူး။ဒေါက်ကင်ရင်တူရဲ့ဒါပြင်ဒေါက်ကင်ရင်တူရဲ့ရွာအခုလဲပြီလားလို့ကျမကမေးစရာရှိပါတယ်။ကျမတို့လွန်ခဲ့တဲ့နှစ်နှစ်လောက်ကမှကျမတို့ရွာကိုတယ်လီဖုန်းဆက်ရနော်။လွန်ခဲ့တဲ့နှစ်နှစ်လောက်ကမှတယ်လီဖုန်းဆက်ရပထမဆုံးတယ်လီဖုန်းရောက်လာတာလေးကျမပြောပြအောင်။ကျမတို့ရွာကစောစောကျမအပြေမှာမိတ်ဆက်ခဲ့တယ်လို့ပေါ့နော်အင်မတန်ခေါင်နဲ့အညာကျေတော့ရွာလေးပေါ့အဲ့ဒီရွာလေးမှာတယ်လီဖုန်းဆိုတာဝေလာဝေလို့ကျမတို့တင်းမောကနွေးလို့ရှိရင်ကားတောင်ကားလာမပေါက်တဲ့ရွာလေးအခုချိန်ထိလည်းကျမရွာပြန်ရင်လှဲမှားရတော့မယ်လှဲနဲ့တဆင့်သွားမှကျမတို့ရွာလေးကိုရောက်ကျမတို့ရွာလေးမှာမိုးမကောင်းချောင်းမစီရှိခဲ့လေတော့ဒါကတော့ကျမတို့တနိုင်ငံလုံးပဲတောင်သူတွေခေခါမကောင်းတဲ့ခါကျတော့ကျေးလက်တရားနေပြီးတော့မြို့ပြတယ်နော်တချို့ဆိုရွှေတော်တွေတချို့ဖားကန့်တွေတချို့ကိုနိုင်ငံရဲ့နယ်နိမိတ်ကိုကြော်ပြီးတော့နိုင်ငံရဲ့ခြားကိုသွားပြီးတော့လူငယ်တွေအလုတ်လုတ်လာကြပြီဒီရွာလဲရှိလိမ့်မယ်ထင်ပါတယ်ကျွန်မမေးမကြည့်မိဘူးနော်အဲ့တော့အဲ့ဒီလိုသွားပြီးအလုတ်လုတ်တယ်လုတ်တဲ့ထက်မှာတချို့ကလဲနော်တချို့ကလဲလူကိုယ်တိုင်ငွေတုတ်ကလေးပိုက်ပြီးပြန်လာတယ်ချမ်းချမ်းသာသာတော့မဟုတ်ဘူးတချို့ကလဲလူကိုယ်တိုင်တောင်ပြန်မလာနိုင်ကြတော့ဘူးဖားကန့်မှာကြာမှာပေါ့ချင်းပြုတ်တဲ့ထက်ပါသွားတယ်ကျွန်မတို့ရွာကလူငယ်လေးတချို့နော်တချို့လဲရွှေတော်မှာငှက်ဖျားမိလို့လူတောင်ပြန်မလာနိုင်ကြအဲ့ဒီထဲမှာထူးထူးခြားခြားဘာကြီးမှရဲ့သားသုံးယောက်ကဖားကမှာကြောက်အောင်နာရှင်ကြောက်အောင်ပြီးတော့တခါတည်းတိမ်မောင်းတောင်းချီတဲ့ကြောက်ကိုအောင်ပြီးညီကိုသုံးယောက်စလုံးလောပန်းနေဖြစ်သွားအဲ့ဒီလောပန်းနေကကျမတို့ရွာလေးကိုတယ်လီဖုန်းရအောင်ဆောင်ရွက်ပြီးသူ့ရဲ့အဖေနဲ့အမေအတွက်တယ်လီဖုန်းလေးဝယ်ပေးတာကျမတို့ရွာကိုလွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ကတယ်လီဖုန်းလေးစရောက်လာအဲ့ချမ်းသာလာပြီဆိုကျမတို့ရွာကိုပြန်မနေရကြဘူးကိုရွာသူရွာသားကဒီနေ့ချိန်ကြီးလဲကျမတို့ရွာတွေမှာလုံခြုံရေးမရှိဘူးရှင်ရွာမှာပြဿနာပေါ်ရင်ဓမြမှုနော်နွားခိုးမှုစသဖြင့်ရတနာပေါ်နောက်တစ်နေ့မနေ့မိုးလင်းမှာစမိတ်ခုံရဲစခန်းကိုသွားပြီးတန်ရတဲ့နေရာမျိုးမှာပတ်စံတိတ်ချမ်းတိုင်ရင်ကိုရွာကိုမနေခွင့်တော့အဲ့တော့သားသုံးယောက်ကမြို့မှာနေတယ်အဖေနဲ့အမေကိုမြို့မှာခေါ်တယ်သားတွေကဒါပေမဲ့ကျမတို့ဦးကြီးတွေဒေါ်ကြီးတွေဘာကြီးတွေဒွေးကြီးတွေကကိုရွာကိုရွာကို
Emiran cijar, tanya orang cijar. Tadi mio ma belau cina ni ni, lain mana u, ko jua masih de tanle teri de ma bet ni de. Minu mio ku, ngaruh melak cemu. Tu jua kan, kui naya tak de lego ber ngaruh shooter de. Minu mio sesi nan nan de lede u tu mesti shooter bu. Lede mesti shooter lo mio ku lain mana dah suci jom lain paro, no? Tanet telefon ni web baby, apa u telefon sendiri tempe dah bu, no? Ku cuma ruk kain de di handset lo korang de lekai pon lede mu. Apa naya mesti ada orang lo suruh, cai pon bu, no? Cai pon. Kerana lagi ni nak saya ada pengu webil, apa? Jono ruat telefon selai hari pengu ya, keling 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 ni mila lagi apa? Adi jaya apa hari pengu adu atau malai apa? Tukur pasal mata apa? Tukur nama mata. Bini apa ya? Hello lo adam julai apa? Net jono ruat sekarang lo ya apa? Ha minum kerja tu selai, eh apa sanjia? Ta pengu adu ni ledo keling keling ni mila lo bayi makan kau tay. Tukur pasal mata lagi apa? Tukur nama mata. Telefon seni tempat apa? Hobi. Apa pasal kata hello lupa lagi. Hello. Tuilah. Tadi malah lapor. Tapi yang jom apa? Zakah lupa lagi. Ini lupa set tempat apa? Apa nak kata saya? Keling-keling ni mila bayi makan hello solo lagi yang cakap. Tunggu kalau lupa lagi. Jauh bayi kau angkat lagi apa? Apa? No. Tapi kalau tadi yang jom tu. Naya tunggu lagi lupa telefon mila rasa. Telefon mila lupa bayi makan. Tapi kau kai. Tadi tempat tu ada. Tadi mabe tu kau pasal mata de. Tukur nama mata de. Tapi tu apa dah mata tua mela. พ่อมาไม่เปียวแต่พ่อกับพงเก่าไก่ไรดาวตีนี่อะคือพงไก่ไรดาอภิลาไม่พี่รู้ใช่อเมลาพ่อทำมากูไม่ทวดมีเนี่ยล่ะมีเนี่ยส่วนเองเบียมีวงเวรีแล้วจุดแล้วดังโคโค่ไข่ในคลีปอ่ะพ่อมาทำมาทวดตาลูกเดือดเดือดสู้ยังไงวะฮะแต่ลีพงก็เลยไก่ไรเดาอภิรู้พงไก่ยังเนี่ยมั้ยพ่อมีอภิษฎอะไรบ้างเลยสู้ยังอะคือพงไก่ไรดาอภิลาอเมลามีเนี่ยล่ะฮัลโหลฮัลโหลเอริจะมาไปมากะเอียบยังอ่ะเอริฮัลโหลเมย์เนี่ยลูก ถูกอ่ะตาเดียเต็มไปด้วยล่ะฮัลโหลลูกตามพิวบีมาพิวอย่าเลยสิฮัลโหลเมย์เราพ่อทำมากูมาไปด้วยล่ะเนาะไอ้ที่จะมาตัวล้านซาปอด้วยล่ะฮัลโหลสูบด้วยอะคือพงพิวหน้าพี่ล่ะฮัลโหลเขาเด็กกว่านี่เขาหน้าพี่ฮัลโหลนี่เขามาเด็กกว่าอเมย์ย้อนนี่เขาหน้าพี่ฮัลโหลมิโนบีเลยนี่เขามาเด็กกว่าลูเจ้าชิลูพี่ภาษาจีนนู้นเว็บไปเลยมิโนฮัลโหลมิโนมีว่ามึงนี่บ้ามากูมาซาจีนากว่าอาเซ่กูมีลาพี่ฮัลโหลแล้วลูกมากูมาต
ကျွေးဆန်တာထမင်းတနာရှော့စားကြပါဆိုတော့ကြားဘူးမှာပေါ့နော်နားထောင်အောင်မခွနဲ့ကိုုံကိုုံအော်နော်နားထောင်အောင်မခွနဲ့ကိုုံကိုုံအော်ပြီးပြောအောင်မခွကိုနားကထားတော့ပြောင်းမြန်ကြီးဖြစ်နေမိနေလဲဘာကြီးပြောနေပြောင်းမြန်ကြီးဖြစ်နေလဲဘာကြီးဆိုတော့ဖုန်းကွက်ကိုပြောင်းမြန်လို့ပြောတယ်မထင်ဘူးဟယ်လိုကိုပြောင်းမြန်ပြောတယ်ကျင်လို့လိုဟဲဆိုပြောင်းလိုက်လို့ဟဲငါမိတယ်နေကောင်းညာလားလိုဟဲအကြီးကောင်
Cemaka, eri suami orang cari mana, cibir ni de, cemaka, dekai aku, ni aku ceroh tu sesepa, diwa de aku kau mana, dah macam cemak, di ni cemak, tapi dia tidak saya siap dia pelajar ni, sahut sapi ye, Yesus jang mabe, dah macam lu cemaka, aku lungen de, boh, no, di jang tu jang nari pare, dah macam cemaka, taro temilu, kejai, lungen de kejai, sahut de, lumiu pipu, cemak lu emna, ye ciba de, dah leh aku cemaka, di kah pelajar nama, cemak betah de kau sen, tambu boh, no, tambu boh. Di tempat ini ada seni Einstein yang diobati. Ludaiha, genius cipte, genius wa parmisya. Ludaiha lunya tiang ma pahu. Lulu cipte lain tu lulu kul luga tambo si bidadesh. Ludaiha di parmisya ni cipte lunya tiang ma pahu luga tiang ma pahu sama si lulu si. Kau tanya lo suanya de duri cipte. No, nanti mulu cuma ruat. Kau luya lo cipte lo tambo si mandi de. Dahme cuma ruat main de cipte si deh. เราพยายามเนาะเราพยายามหาโกโกกูตําบูเมียมมาไม่นี่จ้ะจมารุมีบ่มวยพลายเด้งานนี่พี่รอจ้องอัดเด้ตะกะตูที่บวยอ่างเตียนแม่จมารุดีตะมิยุจ้ะอลุจี้กูเป็นลุบีจมารุโกโกกูบวยอ่างปัญญาตับปีโลฉินเด้ตําบูชีบีโลฉินเด้มะหุเตบูจมารุโกโกกูตําบูนี่เมียเลยเนาะตําบูเมียหมดจมารุนี่เนี่ยเปียวจินันน่ะเฉ็ดป่ะเวนัมเบอร์1ก็ปัญญาป่ะเนาะมะนี่ก็เลยเสียเรียปัญญาจ้องเปียวแก่เด้ลุญาณเนี่ยเปียวป่ะจมารุปัญญาเนี่ยตําบูเมียม จมารุไดบีอ่ะบวยละมักกูปัญญาโลทิ้นเนี่ยเราเนเน่เราล้วนนี่เลยเนาะจมารุอ่ะบวยกูตาปัญญาทิ้นเนี่ยเนี่ยจมารุไดบีชื่อกูไม่อยากกูเช่นจมารุปัญญากูเนี่ยนั่นนี่อ่ะจมารุอยู่อ่ะนะมันติสาติญาณเนี่ยบวยอะไรปัญญาบาเป้นะมันติสาอุสสาปิริยะเนี่ยพี่รอปัญญาฤยูปิจมารุบุทุฑาฤอถวยขอฤเมียโกโกกูตําบุเมียลุบโผล่เลยจมารุหลูเลยปัญญาเนี่ยปัตตะบีเปียวเองกระบามาป่อเนาะดิสิงคโปร์နိုင်ငံကို สั่นๆผิดดูเนี่ยหาปัญญาเนี่ยโดดแต่ตัวสิงคโปร์နိုင်ငံ NLD ปาร์ตี้ดินายาชื่อตัวบีอโซยาภွက်แก
အဲ့ဒီအစိုးရဖွဲ့တဲ့အခါမှာဒေါက်ဆန်းစုကြည်ကိုနိုင်ငံတော်ဤအတိုင်းပင်ခံပုဂ္ဂိုလ်အဖြစ်တင်မြှောက်လိုက်တယ်။ဒေါက်ဆန်းစုကြည်ကသူနိုင်ငံတော်ဤအတိုင်းပင်ခံပုဂ္ဂိုလ်ယာဒူးနဲ့သူပထမဦးဆုံးတွားခဲ့တဲ့စင်ကာပူနိုင်ငံခရီးမှာမစီဝိုင်းဖိုရမ်တစ်ခုမှာလူငယ်တယောက်ကမေးပါတယ်။ဒေါက်ဆန်းစုကြည်အစိုးရလက်ထက်မှာမြန်မာနိုင်ငံရဲ့စီဝိုင်းရေးနဲ့ပတ်သက်ပြီးမေးတဲ့အခါမှာဒေါက်ဆန်းစုကြည်ဖြေသွားတဲ့စကားတစ်ခုပရိသတ်ကြီးမှတ်မိလိုက်မယ်လို့ထင်ပါတယ်။သူဖြေသွားခဲ့တာအင်မတန်ကြောက်စရာကောင်းတယ်။နောက်လာမယ့်အနှစ်20နောက်လာမယ့်အနှစ်20ကြာရင်ကျမတို့မြန်မာနိုင်ငံဒီဟောဒီစင်ကာပူနိုင်ငံကြီးကိုကြောတက်ရမယ်လို့ဖြေလိုက်တဲ့အခါကျမတို့အားလုံးကဟာဆိုဖြစ်သွားကျမကိုယ်တိုင်လည်းဖြစ်သွားအံ့ဩသွားတယ်ပေါ့နော်ဟာစင်ကာပူနိုင်ငံကိုနောက်လာမယ့်အနှစ်20မိယုံဆိုတော်သေးတယ်ဒေါက်ဆာဆူဂျီကကြောသွားမယ်လို့ပြောလိုက်တဲ့အခါကျတော့ကျမတို့ကထင်ခဲ့တယ်ပေါ့နော်ဒီတခါတော့အမေစုမြားသွားပြီဒေါက်ဆာဆူဂျီမြားသွားပြီဘယ်နဲ့ရှင်စင်ကာပူနိုင်ငံဆိုတော့ကျမတို့ကဘာကတောင်မှပညာနဲ့ဖွံ့ဖြိုးတိုးတက်သွားတဲ့နိုင်ငံဖြစ်စံပြုတ်နေတဲ့အချိန်ခါမှာကျမတို့ကနှစ်20နဲ့ကြောတက်နိုင်မှာမလားလို့ကျမဒီပင်လျင်ကျမတော်တော်အံ့ဩတင်သွားတယ်။ဒါပေမဲ့တဖြည်းဖြည်းနဲ့ကျမကဒီစကားကိုလက်ခံလာခဲ့ပြီ။ကျမဒီနိုင်ငံရေးသမားမဟုတ်ပါဘူး။ဒေါက်ဆာစုကြည်ကိုအတလွတ်ထောက်ခံနေတဲ့သူတယောက်လည်းမဟုတ်ပါဘူး။ကျမကစာရေးဆရာမှာကျမကရတဝိထုတွေကိုရေးတဲ့စာရေးဆရာတယောက်ပဲ။အဲ့တော့ကျမတို့နိုင်ငံစင်ကာပူနိုင်ငံကိုကြောတက်ခဲ့ပြီးတာကြာခဲ့ပြီပဲ။ဒေါက်ဆာစုကြည်မပြောခင်ကနေကျမတို့ကြောတက်ပြီးသားရှင့်ကျမတို့မေ့နေကြတာကျမစင်ကာပူနိုင်ငံကိုရောက်ပါတယ်စင်ကာပူနိုင်ငံကိုရောက်တယ်ပထမတစ်ခေါက်ကျမရောက်သွားတယ်အော်ဟုတ်သားပဲချန်ကီလေးစိတ်ကြီးနဲ့အမလီလေးစိတ်ကြီးကမျိုးကြီးတမျိုးလိုပဲတခါတည်းသားနာလိုက်တာကျမတို့ရောက်သွားတယ်ဟိုး58ထက်မြင့်နေဆိုတော့တင်မော်ကြီးပေါ့ကျမတို့ရောက်သွားတယ်ကျမကိုကျမတခါမှအဲ့လောက်မြင့်တဲ့နေရာမှာမနေဘူးပေါ့နော်အဲ့ဒီတင်မော်ကြီးပေါ့ရောက်သွားပြီးတော့ကျမကစင်ကာပူနိုင်ငံကြီးကိုဒီတင်မော်ကြီးပေါ့ကနေပြီးတော့အပေါ်စီးရနေကျမကြည့်ဒီဘက်မှာရေကူးကန်ကြီးရေတော့ကျမတို့မကူးနိုင်ဘူးသူကဒေါ်လာပေးရတယ်တင်စာဝန်းကျော်ရေကူးသွားတဲ့ရေကန်ကြီးလို့ပြောတာပဲနော်အဲဒီရေကူးကန်ကြီးပေးရနေကျမကစင်ကာပူနိုင်ငံကြီးကိုကြည့်တော့ဒီလမ်းနေဆိုတာနော်လမ်းနေဆိုတာကတ်တရလမ်းနေပြောင်းချောလို့ကားလေးတွေဆိုတာပျက်စစ်ကလေးတွေပြေးနေတယ်လို့ပဲအထက်မြင့်အဆောက်အဦတွေတခုနဲ့တခုပြီးသူကလက်ရတွေကမတူဘူးကျမကအမခန့်ဖြစ်တာပေါ့မြန်မာပြည်ကမန္တလေးကဥရိယကလာတဲ့တောသူတယောက်ကိုအဲ့လိုရပြီတော့ကျမကအဲ့ဒီအဆောက်အဦတွေအဲ့ဒီလမ်းတွေကြည့်နေရင်းနဲ့ကျမခေါင်းထဲမှာအတွေးတစ်ခုဝင်လာအဲ့ဒါဘာလဲဆိုရင်သူတို့ဆောက်ထားတဲ့ကွန်ဒိုတွေပေါ့အထက်မြင့်ကြီးတွေနော်အထက်ပေါင်းကို450မြင့်တဲ့ကွန်ဒိုကြီးတွေအဲ့ဒီကွန်ဒိုကြီးတွေထဲမှာအခန်းတွေဆိုတာယာနဲ့ချီပြီးရှိအဲ့ဒီအခန်းယာနဲ့ချီနေတဲ့ကွန်ဒိုကြီးတွေထဲမှာလူတွေထောင်နဲ့ချီပြီးနေကြတယ်သူတို့ကမြေကြီးလေးကိုကြည့်လိုက်တော့ကျမတို့ဒီဓမ္မယုံတစ်ခုစာလောက်ပဲရှိလိမ့်မယ်အဲ့ဒီတော့မြေကြီးတသေးလေးပေါ်မှာအထက်မြင့်အထက်5-60ဆောက်ပြီးတော့လူတွေတောင်းချီပြီးတော့ထောင်းချီပြီးတော့ပြတ်သိက်နေတဲ့နိုင်ငံပဲကျမတို့နိုင်ငံအဲ့ဒီလိုမနေရဘူးကျမတို့နိုင်ငံဒီအင်မတန်မြေပေါ့နော်ဒီကျမတို့ရဲ့ပထဝီမြေကြီးကကျမတို့ရဲ့နယ်နိမိတ်ကြီးကစင်ကာပူထက်အပြတ်အသက်ကိုတာပါတယ်ဘလို့ထီအောင်တာလဲကျမတို့မြန်မာနိုင်ငံဒီစင်ကာပူထက်23ဆပိုပြီးကျေတယ်ကျမတို့ကြောတက်ပြီးသားစင်ကာပူဒီနိုင်ငံတေးသေးလေးပဲစင်ကာပူဒီစင်ကာပူမြို့လေးတမြို့တည်းရှိတဲ့နိုင်ငံပဲရှင့်သူတို့ကတခြားရွာလည်းမရှိဘူးတခြားမြို့လည်းမရှိဘူးစင်ကာပူမြို့လေးတမြို့တည်းကိုစင်ကာပူနိုင်ငံဆိုပြီးတော့ကဘာမှာသူတို့ကလက်မထောင်နေတာပဲကျမတို့ကသူတို့ရဲ့23ဆကျေဝင်းသောနယ်နိမိတ်ကြီးကိုပိုင်ဆိုင်တဲ့ကျမတို့ဒီမြန်မာနိုင်ငံသူနိုင်ငံသားတွေဖြစ်ပါတယ်ကျမတို့ကြော်တက်ပြီနောက်တစ်ခုပေါ့ဆော့ဆော့ကျမတို့ဟိုအပြင်းမတ်မှရေးထားတဲ့အခေယာစလုံးတွေစာပေဟောပြောပွဲနော်အဲ့မှာဂျေးရွာဗုဒ္ဓပူဇနီးယပူဇော်ပွဲအဲ့ဒီအခရာတွေအဲ့ဒီကာကြီးတွေခါကွေးတွေအဲ့ဒီခငယ်တွေကာကြီးတွေကကဘာပေါ်မှာဘယ်သူမှမပိုင်ဘူးကျမတို့ပဲပိုင်တယ်နိုင်ငံပေါင်း200လောက်ရှိတယ်ကဘာပေါ်မှာလူမျိုးပေါင်းထောင်နဲ့ချီပြီးရှိတယ်ဒါပေမဲ့ကိုပိုင်အခရာနဲ့ရေးနိုင်တဲ့လူမျိုးကလက်ချိုးပြီးရည်လို့ရပါတယ်အဲ့ဒီထဲမှာကျမတို့ပါတယ်ကျမတို့ဒီကိုပိုင်နိုင်ငံနဲ့ကိုပိုင်ရင်ကျင်းမှုနဲ့ကိုပိုင်အခရာရှိတဲ့လူမျိုးဖြစ်တဲ့အတွက်ကျမတို့ဒီလူမျိုးကြီးဖြစ်ပါတယ်ကျမတို့လူမျိုးကြီးစင်ကာပူကိုပိုင်အခရာမရှိဘူးအင်္ဂလိပ်စလုံးတွေကိုခေါ်ယူပြီးမွေးစားတာသူတို့အခရာကြည့်လိုက်သူတို့အင်္ဂလိပ်လိုပေါင်းတာကျမတို့လိုကာကြီးတွေခါခွေးတွေမရှိဘူးရှင်အဲ့ဒီလိုကျမတို့ကြောတက်တာတွေပြောရမယ်ဆိုရင်အများကြီးပါနော်ထားတော့အဲ့ဒီမှာကျမကမတ်တပ်ရပြီးစဉ်းစားတယ်ကြည့်စမ်းပါဦးတို့တို့နေတဲ့မြေကြီးတဲတဲလေးပေါ်မှာလူတွေထောင်နဲ့ချီပြီးနေတယ်ကျမတို့ဒီအိမ်မှာဆိုညနေကျမကကျမတို့တဲခိုးတဲ့အိမ်မှာအော်လို့ချန်ဝင်းဝင်းကြီးအကျယ်ကြီးတွေနဲ့ဒီလိုရွာတွေရောက်မှပဲကျမတို့ကလေဝဝရှူရတာမြို့ပြတွေမှာနော်မြို့ပြတွေမှာကြာဒီလိုဝိုင်းနေချန်နေမရှိတော့ကျမတို့ကလူတယောက်ပေါ်တယောက်ထပ်ပြီးနေတဲ့နိုင်ငံမဟုတ်ဘူးကျမတို့ကကြဲကြဲလွန့်လွန့်နဲ့ကျမတို့နိုင်ငံကြီးကအကျယ်ကြီးပဲကျမတို့နိုင်ငံကြီးပထဝီကြီးကသူတို့ထက်23ဆတောင်ကျယ်တယ်လေနော်အဲ့တော့ဒီ23ဆကျယ်တဲ့မြေကြီးပေါ်မှာကျမတို့ကနေတော့ကျမခေါင်းထဲမှာပေါ်လာတဲ့အတွေ့
ချမစင်ကာပူနိုင်ငံမိတ်ဆွေကိုမေးကြည့်ပါလားမင်းတို့စင်ကာပူနိုင်ငံမှာမြေဈေးဘယ်လောက်ရှိလဲချမမေးကြည့်တော့ तू ကချမကိုအာအော်တဲ့မျက်နှာနဲ့ကြည့်ဘာဖြစ်လို့လဲဟာမင်းတို့စင်ကာပူနိုင်ငံမြေခွက်ဝယ်မလို့လားမင်းမှာဘတ်စံတွေဒေါ်လာတွေတန်းနဲ့ချီပြီးပါပါစေတို့စင်ကာပူနိုင်ငံမှာရောင်းစရာမြေကြီးမရှိဘူးမင်းချမ်းသာလှရည်လားကျမလည်းခက်တီတီပေါ့နော်အမေနည်းနည်းလေးချမ်းသာတယ်အထင်ခံရတယ်မနေဘူးဒေါ်လာတွေချမ်းသာတယ်လို့ကိုကိုကိုအထင်ခံရတယ်တမ်းမသေးဘူးပေါ့အဲ့တော့ကျမသူ့ကိုပြောလိုက်ပါတယ်ငါကမင်းတို့နိုင်ငံကမြေကြီးကိုဝယ်မလို့မဟုတ်ပါဘူးမင်းတို့နိုင်ငံမှာမြေဈေးဘယ်လောက်ရှိတယ်လဲဆိုတာကိုသိချင်ရင်တက်တက်ပါအဲ့ဒါဆိုရင်တော့ရတယ်ကွာမြေကြီးတော့ရောင်းစရာမရှိဘူးဒါပေမဲ့ငါတို့နိုင်ငံမြေကြီးဘယ်ဈေးရှိတယ်ဆိုတာစံရှိတယ်ဆိုတော့ तू ကတူတီတီအိတ်ထောင်နဲ့ရပါနော်ဘောင်းမေးထောင်နဲ့တယ်လီဖုန်းလေးကိုထုတ်ပြီးတော့တစ်ချက်နှစ်ချက်ပဲနှိပ်လိုက်တာစင်ကာပူနိုင်ငံမြေဈေးကဝါဆိုကြတယ်အဲ့ဒါကြောင့်ကျမသူ့ကိုတစ်ခါပြန်ပြီးအထင်ကြီးတဲ့ပုံနဲ့ကြည့်ရပြန်တယ်ဘာဖြစ်လို့လဲပေါင်းလိုက်တဲ့အင်တာနက်နော်အင်တာနက်ကိုနှစ်ချက်ထိလိုက်တာနဲ့စင်ကာပူနိုင်ငံဒီဝါဆိုမြေဈေးတွေကြတာသူတို့နိုင်ငံမြေဈေးဘယ်လောက်ရှိလဲဆိုကျမတို့နိုင်ငံရဲ့ postcard site ပြောရရင်ကျမတို့လူလက်ဝါနဲ့ဒီလိုလူလက်ဝါတအုပ်စာကျမတို့ဗမာငွေ350တန်နေအဲ့ဒီသတင်းကြလိုက်တာနဲ့တပြိုင်တည်းကျမဟာမာနာကြီးသွားပါကျမသွေးကြီးသွားခဲ့ကျမစင်ကာပူနိုင်ငံနေလက်မထောင်ပြီးပြန်လာခဲ့မြေတလဝါကို350တန်နဲ့ဆိုတော့ကျမသွေးကြီးလာခဲ့ခြေထောက်နဲ့မြေကြီးတောင်မထီဘူးချန်ကီလေးစိတ်ကနေရန်ကုန်မင်္ဂလာတုံးလေးစိတ်ထိဘယ်ထိမလဲကျမလေးမြန်နဲ့ပြန်လာတာကိုနော်လေးမြန်နဲ့ပြန်လာကျမမြေကြီးနဲ့မထိခဲ့အိမ်ရောက်ရောက်ချင်းကျမဘာလုပ်လဲဆိုအထုပ်တွေကိုပြစ်ချပြီးတော့အိမ်ဝိုင်းနဲ့ကျမအိမ်ဝိုင်းနဲ့ကမြေကြီးကိုလက်ဝါးနဲ့ပုတ်ပုတ်ပြီးတိုင်းတိုင်းပြီးတော့ကျမ350နဲ့မြောက်ကြည့်တယ်ကျမတော်တော်ချမ်းသာတာအဲ့တော့ဟာဒီတဲ့ကကျမအိုင်းမကပိတ်တက်ကြီးကကျမထက်အစာပေါင်းများစွာချမ်းသာတယ်။ကျမပြောချင်တာနော်ကျမတို့လူမျိုးတွေကိုကျမကစိတ်တက်ကိုကျမကမြင့်စေချင်တာ။ကျမတို့ဒီလူစင်းရဲမဟုတ်ဘူး။ကျမတို့ဒီအောက်တန်းနောက်တန်းကြာနေတဲ့လူမျိုးမဟုတ်ဘူး။ကဘာပေါ်မှာကျမတို့ဒီမျက်နှာငယ်ရမယ့်လူမျိုးမဟုတ်ဘူးဆိုတာကိုကျမအဓိကပြောချင်တာဖြစ်ပါတယ်နော်။ဒါကြောင့်ပညာနဲ့ဖွံ့ဖြိုးတိုးတက်သွားတယ်သူတို့ကကျမတို့ကပညာနဲ့လိုက်ဖို့ပဲလိုပါတယ်။ဒီကနေ့ကျမပြောချင်တာကနှစ်ချက်နော်နံပါတ်1ကျမတို့ပညာနဲ့တန်ဖိုးမြင့်ရမယ်နံပါတ်2ကျမတို့စိတ်ဓာတ်နဲ့တန်ဖိုးမြင့်ရမယ်ကျမအဓိကပြောချင်တာစိတ်ဓာတ်ပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျမတို့ဟောပြောပွဲတွေရောက်တဲ့အခါမှာနော်စာပေဟောပြောပွဲတွေရောက်တဲ့အခါမှာကျမတို့အများဆုံးကြားရတဲ့စကားရှင်းအဲ့ဒီစကားတော့မနာပါနဲ့ကျမလည်းပမာတယောက်ပါပဲအဲ့ဒါဘာလဲဆိုရင်လူငယ်တွေကျမတို့နားလေရောက်လာပြီးဆွေးနွေးတယ်ဆွေးနွေးတာအများဆုံးဆွေးနွေးတာဘာလဲဆိုရင်ဆရာတို့ဆရာမတို့ကျွန်တော်တို့နိုင်ငံကလူမျိုးတွေစိတ်ဓာတ်တွေမဟုတ်တော့ဘူးစိတ်ဓာတ်တွေအောက်တန်းကြကုန်ပြီစိတ်ဓာတ်တွေကတော်တော်နှိမ့်လာပဲဆိုတော့စိတ်ဓာတ်နဲ့ဒီလိုတွေဆွေးနွေးပါများလာတော့ကျမကပြန်ပြီးစဉ်းစားပါတယ်တို့လူမျိုးတွေတကယ်ပဲစိတ်ဓာတ်တွေအောက်တန်းကြကုန်ပြီလားလို့ကျမပြန်ပြီးစဉ်းစားပါတယ်တကယ်ဆိုရင်ကျမတို့လူမျိုးကဗုဒ္ဓဘာသာကိုအခြေခံတဲ့လူမျိုးဖြစ်တဲ့အတွက်အင်မတန်စိတ်ဓာတ်မြင့်တဲ့လူပါကျမတို့နိုင်ငံကိုအုပ်ချုပ်သွားတာအင်္ဂလိပ်ကနှစ်ပေါင်း100အင်္ဂလိပ်လူမျိုးကကျမတို့ကိုသူတို့ကျွန်ပြုတ်သွားတာကျမတို့ကိုသူတို့ကဘယ်လိုမှတ်ချက်ပေးလဲဆိုတော့ဗမာတွေသည် software societyပြောအပြော့တဲ့လူမျိုးတွေလို့ကျမတို့ပြောတာအပြော့တဲ့လူမျိုးဆိုတာပြောညံ့တာကိုပြောတာမဟုတ်ဘူးရှင်နူးညံ့တိမ်မွေးတဲ့လူမျိုးလို့ပြောတာကျမတို့အင်္ဂလိပ်ကတောင်နူးညံ့တိမ်မွေးတဲ့လူမျိုးလို့ပြောသွားတာကျမတို့ကလူချားမဟုတ်ဘူးစိတ်ဓာတ်အောက်တန်းကြတဲ့လူမျိုးမဟုတ်ဘူးဒါပေမဲ့ကျမတို့ဒီလိုလူငယ်တွေကဘာဖြစ်လို့ကိုယ့်လူမျိုးကိုဒီလိုတွေမြင်လာကြပြီလဲဆိုတာတော့ကျမတို့အားလုံးဝိုင်းပြီးစဉ်းစားရမယ့်အရာပဲဖြစ်ပါတယ်နော်စိတ်ဓာတ်အရာနဲ့ပတ်သက်ပြီးရင်ကျမရဲ့အတွေးခေါ်တွေကျမရဲ့ဒသနာတွေကိုပြောမဲ့စာကျမစံထားရတဲ့ပုံကူတယောက်ကြောင့်ကျမဒီကနေ့အိုင်းမပေးတတ်ကြီးကိုပြောချင်တာကျမစံထားရတဲ့စိတ်တတ်နဲ့ပတ်သက်ပြီးကျမစံထားရတဲ့ပုံကူတွေကဘာမာရောမြမပီမာရောလက်ချိုးကြီးလိုရပါအဲ့ဒီထဲမှာပေးတတ်ကြီးလည်းရင်းနှီးပြီးသားဖြစ်တဲ့ပုံကူတယောက်ကြောင့်ကျမပြောချင်တာအဲ့ဒီပုံကူကကျမတို့နိုင်ငံရဲ့အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းလောက်လဲလူသိမများမထင်ရှားပါဘူးရှင့်အဲ့လိုပါပဲနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်လောက်လဲကဘာမကျော်ပါဘူး။ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်နှစ်ဦးနောက်ွယ်ကနေထိမ့်သိမ်းဆောက်ရှောက်တက်မှတ်ပြုစုပြုထောင်ပေးခဲ့ပါတော့မဟာသီရိသူရမဒေါခင်ကြီးရဲ့စိတ်ဓာတ်ဟာကျမစံထားရတဲ့စိတ်ဓာတ်ဖြစ်ပါတယ်။ဒီကနေ့ကျမကဒေါခင်ကြီးရဲ့စိတ်ဓာတ်အကြောင်းကိုပြောချင်ပါတယ်။ဒီနေရာမှာကျမနိုင်ငံရေးအရာကိုမပါပါဘူး။လူပုဂ္ဂိုလ်တယောက်ရဲ့သူ့ရဲ့အကျင့်သီလနဲ့စိတ်ဓာတ်ကိုကျမကမိမောင်းထိုးပြလူချင်းတာဖြစ်ပါတယ်။အလုံးသိကြတဲ့အတိုင်းပါပဲဒေါခင်ကြီးဆိုတာဟိုအရာဝတီတိုင်းကမြောင်းမြသူနော်မြောင်းမြသူဒေါခင်ကြီးက ABM ကျောင်းကနေအထက်တန်းအောင်ပြီးသူနာပြုတ်တင်တန်းတက်ပြီးသူနာပြုတ်ဆရာမကြီးဖြစ်ခဲ့တာဒေါခင်ကြီးတို့ကညီမနှစ်ယောက်ရှိဒေါခင်ကြီးရဲ့အထက်ကဒေါခင်မကြီးဆိုတာသူကလည်းသူနာပြုတ်ဆရာမနောက်တော့ကျမတို့ Community Party ကသခင်တန်းထွန်းရဲ့ဇနီးဖြစ်လာခဲ့ပါတယ်နော်သူတို့ညီမသူနာပြုတ်ဆရာမဖြစ်လာပြီးမြောင်းမြမှာဒေါခင်ကြီးတို့သူနာပြုတ်ဆရာမဖြစ်စဉ်က
cuma ru nanya si cip ni dek cie, no, tadi apa bawa ni Jepang kiji bo, no, Inggris apa pun ni cak Jepang ah, tai cok ni cuma ru nanya mah si cip ni dek cie kama, cuma ru nanya ni ha, no, dek si terlebih ni cip belok, biaya ye, cama ye, satu pih, agong lo sahong ni biu gue tuar, Inggris apa pih tuar nak ku, tu ru windan ni agong pa tuar, cuma ru bawa biu ya, halah hilir ni, no, cok ni lemes siu, seyong lemes siu, bama lemes siu, eri lo cie ni mah. Oh, Jepang ni waktu itu dia boleh ikut, kita siapa sejauh dong masih dek, tak heh ikut jangan kamu ia dek sahpi ni lo. Adi cengkam ah, tawen ti dek siapa ni doktor upah tangan ni biro. Jepang kiri dek mah, jangan kamu awak sahong itu kuku sejauh jip tak malai. Jemaah yang dua masih dek sebab sedang kolong ni dek jemaah yang windan ni u volunteer, no volunteer pekolai dek lewat lapi jaba, no tak boleh mah. Ingin kita cuba tolak ye mah, dah yang yang lari ye boleh udah. Uta pesia seyo mesir dek, seyo dah mesir dek. Yang kami bawa seyo ni tu, jono dah dah ubat tengah, usibi di tahun lagi babi. Mabir ni masih ni dek, seyo ini, mabir ni masih ni dek. Tuna piu ni seyo ni dek. Jauh ya, ya kan sebab sedang kolong ni dek, ya kan ni tuala kejaba, tuala kejaba ni. Tersen zga, tersen nane, tersen tangen. Hari kita aku lu cuma Facebook kelamau, bukti pun kelamau. Kecipian dek cengah sura, rokin ciro. Miao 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 lehu, di sini jauh lah orang. Ni mana yang selama, ha? Rasanya dua tahun ini, lumiu tu, hote, luar ni dekcing. Rasanya tapi apa miao cilu ni, dua luar tu apa yang mesti ni mana yang, no? Tuduh apa yang leh sih ni? Ni mana yang yang kamu miao tuar eh? Siapa ni dah dah ubat tanah satu episod, tu nak piu, alaku, wimbi tawen tansau. Ini masih ayi dah dah ubat tanah, ayi cingu sejuk lagi ka. Ni mana pitu dokin cia, emdan toleh pegu dia sura tuya. Dokin cia English sekarang biar emdan cuanjen. Sebenarnya mah English sah udah gua tu panai nih. Biro jero tu nabi adap biarnya mah tuha emdan semien nih. Dah jero saya ini dapat ubat tangan. Ni mah pihut dokin cia semien tu nabi jadu pilih. Semien tu nabi siapa ini fitan pilih. Eh lo tahu yang tansam nih cengkama. Jepang ni nih English nih title nih cengkama. Ingin ikut tua bidang Jepang ni cuma lo bermari gu, no bermari gu lu lagi tu yang baby bermari gu depan yang bi nasi ni dek cengkama. Eri kalat ni mah bojong sandi sewenji depan pibar. Jadi apa yang kakoi wenji pibar? Jadi apa yang kakoi uzi cok pibar? Eri sewenji bojong sandi apa yang pialu sura dari ha? Sewenji tahu dah ubat tangsi gu jauh lagi ba. Tahu dah ubat tangsi jauh lagi. Tahu ubat tangga tu nabiu siamali maten cuy gu bojong sandi lu lagi tua. Apa yang tanya sah, bujuk cie niu, tuah biji kain lagi dekah mah, macam tu ya, bujuk orang sanksi jauh dekah, bujuk orang sah, tadi jalan, no tadi meja tu cie ni pih, apa yang tanya dor dia ni dia ngah, melayu niu pun cie, no tu yang dia lenen, macam tu ya, cie biang dua ni, siapa ni tahu ubat tang, sini kan ni, bujuk orang sanggu, saya yang cie dia mah pilih macam siayi suruh, siayi tahu ubat tang, eri kira. Cuma lo di lokal ni baraya le, aluhari gumshi tu kurai me, no? Saya kahin le like doa biro, bojo orang sanggu, kare luna ring kahin baris season biro, tadi me yar cepsin le, bojo orang sanggu, eri seyong jiu, kola ke, bojo orang sanglo sewenyi, bojo orang sanglo atin dia pogo jiu, taman tu nabiu siamane ro me pshibu, asemian tu nabiu siamane ma pshib me zubiro, lokin jiu, tawen bilai bar, eri mazalanga sara posh, no? Cuma lo macam melo, no? Emenda cewa mare. Bujo awasan ni sendiri niya, tu nabiu siapa ni makin cinti, tak desi makin cinti, biasa lah kami, makin cinti bawa, tu amni dah tahu na. Bujo awasan cuma kat ada marah lu tunggu mal, macam lu leseru, tu je bot yang letak dah bujo ka, tapi mah, dalam ye cinti cengkam minu ye, dulu cie cie agai saru, si dan ina banyak ni ye bot yang mengalah sana ye bot yang letak dah ye bot yang jiza thara bujo ha, nak hanya subi, amni orang sura, no, tapi tu adalah ye cinti cengkam minu mulu kuah banyak banyak bot. Tu alai yau do, no? Tu nolong ta, no? Kau la de alai yau do. Tu makin jiu, tu sebun salah. Macam apa wen lah? Dok hingji ada tidur, no? Hari bojo angsan sura luya orang awu, tenen ni hisa sekarang piorom. Adi kadang apa lu pia apa melayu lu dok hingji ada tidur yang kau ni lah, no? Adi lupa, no? Adi cengkama, bojo angsan ah, daya do makin ji, tu sila tak do. Yo bar, hisa sekarang. Belum biola ni sebab makin ji, kami aku jauh letih sini. Tapi aku kau mila biola ni, no? Kami aku cipta lu biola, dokin cipta bahagian biola mana lu senza tara. Kami aku letih sini sebab dokin cipta bahagian biola mana aku mesti. Biola bojo, hotel kami aku jauh cie surat kah, letih kon tangan kah, jangan nak kah malu nang.
Bapa dia lalu time di lalu layar dia cakap lalu siapa yang sihir dia. Ati emak tu aku ini oba wengu puzabi makin cigu tahun yang bijubar, no? Dah alam tidak selama. Tangguh lese nak ku setema syarikat ni, no? Bujang ni dokin cina letak, dokin ciga bujang sana letak pada. Siapa dia dah uba tan cigu alu cakap pun tuah bi temar. Yang anda tuah bi dia lo. Siapa dia dah uba tan dokin cie alu cakap pun syarikat uji bi biar dia. Time di mana lo ane dek cie. แกก็สิดผิดเลยเช่นกันมามักเห็นจีโร่เสวยเหมือนทางกลางที่เอาก็ฮอดิเสียงมาไม่ใช่ไม่ผิดเอ็มดันยี่จีบาร์เลยจะไปไม่ผิดมักเห็นจีตัวนับผิดเสียมาผิดชินในโลกเสียงเสียงมาแล้วเนี่ยลุนาอุบะกูไหนมาบ่ว่าจะเอาสักนักปาร์มีผิดขมยัดตานายงานลงอุเสกัวเลยไหมที่สักเอาเสียยี่ดาวดาอุบะตั้งอ่ะมักเห็นจีอุเปียวไรปะเช่นเนี่ยอากาศลุชวดสุดลุมักเห็นจีเอลุชวดมาอุเสียยี่ดาวดาอุบะตั้งอ่ะลำบากทุเลียะจะไปไม่ ได้ไม่เช่นดอกขิงจีดีสัตย์มาชาวยันเนี่ยมิงลาสังเมตุรุตมีดีสัตย์มาละง่ายเนี่ยมันเนี่ยมูลเนี่ยที่ตัญญาลงควักสิกขามาเสียที่ดาวดาอุบัตตังกูนี้เนี่ยเก๋เนาะจีซ่ามาละเรียบบริวจีซ่าควักทบเดนี่ยมาดอกขิงจีดีตัญญาลงกูเนี่ยเก๋มันเนี่ยชาวนาอิทูมาเนาะตุลเล็กกูเสียบิดอัดชวนลาบิดอัดนัชเชทูมามิงลาเตรุตมีพี่ผู้ชายสันเนี่ยเล็ดทักเก็บเอ็ดดีสิกเด็ดจะมาติลิซาร์เนาะตุปิ เนเน่เลยชอบอะไรอ๋อแล้วตู้ดีตู้เอาล็อกทรัพย์เองอ๋อเสียยี่ดาวดาอุบัติเหตุเลยแล้วมาทบีบีเนาะแล้วมาทบีบีตู้เอาล็อกทรัพย์ละลายยาเด็กมิงลาตัวตัวมีบีมันนับยังมิงลาสาวมันยาเอวว่าเอวบีดอกมันเลยพิวติบาลาริบารีเนาะที่เราไม่ลงเพื่อเนี่ยแต่ยาลงกูยี่บีดอกเด็กเข้มมิงลาสาวแม่ชาวยันเนี่ยมาตู้ดีอดีเลยตู้นับยุสยามาลูกกันเนี่ยช่วยไล่ถ้าบาร์เราปุ๊บจงเนี่ยดอกขิงจีเนี่ยเอ็งนั่งจ้าบีดอกตาตมี ต้องอยากพัดอย่างเงี้ยเลยปะเนาะตอนที่มีต้องอยากพัดอย่างเงี้ยอารมณ์ดีปะตอนที่มีต้องอยากพัดอย่างเงี้ยอารมณ์ดีปะอารมณ์ดีปะตอนที่มีต้องอยากพัดอย่างเงี้ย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 อารมณ์ดีปะตอนที่มีต้องอ
တွေကအဲ့ရာကမနိုးသေးဘူးညက9နာရီ10နာရီသူပြန်ရောက်အိတ်နေပြီသားသမီးတွေနဲ့ဘိုးကျော်ဆန်းသည်မတွေ့ခဲ့ရပါဘူးဒါပေမဲ့ဖခင်ပြီးပြီးဖခင်တယောက်ရဲ့မေတ္တာတရားတော့သူ့ရင်ထဲမှာပေါ်ပေါက်ပါတယ်ငါဒီလိုဆိုရင်ငါသားသမီးတွေနဲ့အနေစိတ်တော့မယ်ကလေးတွေနဲ့တွေ့ဖို့အချိန်ရှာအောင်မှာပဲဆိုဘုကျော်ဆန်းကိုအချိန်ကိုရှာလိုက်တဲ့ခါမှာသူဟာနေလေစာထမင်းပြန်စားခြင်းသည်ကလေး၃ယောက်နဲ့သူနဲ့တွေ့နိုင်တဲ့အချိန်ဖြစ်တယ်။ဒါကြောင့်ဘုကျော်ဆန်းကနေလေစာထမင်းကိုသူ့အိမ်ကိုသူမရောက်ရောက်အောင်ပြန်စားပါတယ်။အဲ့ဒီလိုနှချိုးစားပြီးပြန်လာတော့တပတ်မှာ၃ရက်၄ရက်အပြင်သူပို့ပြီးမပြန်နိုင်ဘူး။နေလေစာထမင်းပြန်စားတဲ့နောက်ကတဒန်းကြီးပဲပါလာတာ။သူ့ရဲ့ဒီ box work ကအနက်ကလေးပေါ့နော်ဘုကျော်စီးနေကြကလေး။ sorry station work ကလေးနိုင်ငံရေးရဲဘော်တွေပါလာတယ်နောက်ကတပ်မတော်သားတွေပါလာတယ်သူ့နောက်ကအများအားလေး၅ယောက်ပါလာပါလာတိုင်းပါလာတိုင်းကျမတို့ဘိုးကျော်ဆန်းကအမှမသိတတ်ကျမကစားတဲ့မှတ်နေတာနော်သူ့ရဲ့အခွေတွေအခုဆိုရင်လိုင်းပေါ်မှာအများကြီးပဲအဲ့ဒီကားရိုက်ပြောက်ပြီဆိုတာနဲ့အိမ်ပေါက်ဝကလေးကဒေါခင်ကြီးကိုသူကလှမ်းပြီးអော်တယ်မခင်ကြီးဘာချက်လဲဟာငါရဲဘော်တွေပါလာတာငါမိတ်ဆွေတွေပါလာတာထမင်းခုပါဟာဘာဟာနဲ့သူ့အိမ်မှာရှိမှလည်းမသိဘူးမရှိမှလည်းမသိဘူးပါလာတဲ့ရဲဘော်တွေကိုထမင်းကျွေးဖို့ဒေါခင်ကြီးကိုပြောတဲ့အခါဒေါခင်ကြီးကဧည့်သည်တွေကိုဧကန်းပေါက်ကနေအပြုံးနဲ့ကျူကခေါင်းထဲမှာထမင်းပွဲကြီးပြင်းနေရတယ်။ပါလာတဲ့ဧည့်သည်က၅ယောက်၅ချက်ထားတာပါ။ဆန်ဘနပုနဲ့ချက်ထားတာကျွေးလောက်ပါမလား။ဟင်းကကျွေးလောက်ပါမလား။ဧည့်သည်တို့အပြုံးနဲ့ဧည့်ခံပြီးမှခေါင်းထဲမှာထမင်းပွဲကြီးပြင်းနေရတယ်။အဲ့ဒီမှာဒေါခင်ကြီးရဲ့စိတ်ဓာတ်တစ်ခုကိုကျွန်မတွေ့ရတယ်။ဘာလဲဆိုရင်အဲ့ဒီခေတ်ကဂျပန်ခေတ်ကစစ်ဝင်ကြီးတယောက်ရဲ့ရတဲ့လဆာကိုဒေါခင်ကြီးဒီ30နဲ့စားလိုက်တယ်။30နဲ့စားပြီးတရက်ကိုဘလောက်သုံးမယ်ဆိုတာသူကတစ်ခါတည်းတွက်ချက်ထားတရက်ကို10သုံးမယ်ဆိုရင်10အပြင်တမတ်ပို့ပြီးမသုံးဘူးငါးမူပို့ပြီးမသုံးဘူး10နဲ့ပဲသူရက်ထားတယ်ဒါမှနောက်နေ့10နောက်နေ့10လောက်ကုန်ရင်လဆာအခိုက်ကွတ်တိဖြစ်မှာဒေါခင်ကြီးဒီအဲ့လောက်ထိစီကံကြီးပါနော်အဲ့တော့သူဒီပါလာတဲ့ဧည့်သည်တွေကိုခင်မွန်းတယ်မျက်နှာမပြတ်အောင်နော်ကျွေးတယ်ချက်ပြုတ်ကျွေးမွေးတယ်ဒါပေမဲ့သူမိသားစုကိုသူကဥပဒေတစ်ခုထုတ်ထားတယ်သူမိသားစုကိုသူကဥပဒေတစ်ခုထုတ်ထားတယ်အဲ့ဒီဥပဒေကဘာလဲဆိုရင် family stay backfamily stay back မိသားစုနောက်ဆုံးနေသားတို့သမီးတို့မြင်းနေမလားမင်းဖေဧည့်သည်တွေပါလာတယ်
အဲ့ဒါတွေပို့ရင်မင်းတို့စားရမယ်အဲ့ဒါတွေမပို့ရင်တို့မိသားစုထမင်းတက်နတ်လှလှရအောင်ဆိုတဲ့ဥပဒေကိုဒေါခင်ကြီးကချထားပါတယ်နောက်ထပ်ထမင်းထမချက်ဘူးတာသမီ၃ယောက်ကလည်းအဲ့ဒါတွေထမင်းကျွတ်လဲလို့ထမင်းမချမ်းဘူးဆိုရင်ကျွန်တော်တို့ကတော့ထမင်းမဲ့စားမယ်ဗျာကျမကတော့ထမင်းမဲ့စားမယ်ဗျာလို့ဘယ်တာသမီကမှမဘူးစားဘူးမိခင်ပေးတဲ့ဘစ်ကိတ်လေးနဲ့ရေးနဲ့မျောချတယ်ထမင်းတက်နတ
Lisa Dwar. ပဲဖြစ်လို့လဲဆိုတော့ဒီဘက်ခေဝင်ကြီးတပါပြောဘူးတယ်เนาะဒီတောင်သူလေတမားတွေအကျွေးဆက်နိုင်အောင်ထမင်းတနာရှော့စားကြပါဆိုတော့ကြားဘူးမှာပေါ့เนาะသူတို့ကြပိုက်ပေါက်ထွက်အောင်စားနေကြเนาะအဲ့တော့ဒီမိသားစုကတော့တကယ်ကိုထမင်းတနာလက်ခဲ့ကြတယ်ကျမတို့စားရတဲ့မှာတွေ့ရထားတော့ရောင်ဆန်းစုကြည်အကျဲကျုံနဲ့59နှစ်59နှစ်အကျဲကျုံနဲ့နေခဲ့တယ်အလုံးသိအကျဲကျုံကလွတ်လာတော့ရောင်ဆန်းစုကြည်ကိုတရ
ဒါပေမဲ့ဗျာဒေါန်ဆန်းစုကြည်ရဲ့မေမေမိခင်ဒေါခင်ကြည်ချောင်းကိုကျွန်တော်တို့မေးကြည့်တယ်လူတော်တော်များများမသိဘူးဒေါခင်ကြည်ချောင်းကိုရေးခဲ့တဲ့စာအုပ်လည်းကျွန်တော်တို့တော့မှမတွေ့ရဘူးအဲ့တော့မိခင်ချောင်းကိုမေးခွန်းပြပါတယ်ဒေါန်ဆန်းစုကြည်အမေမှာရှိတဲ့အရေးအချင်းကိုပြောပါဆိုရင်ဘာကိုပြောမလဲလို့နိုင်ငံသားတရင်တောက်ကအဲ့ဒီလိုကြီးမေးတာမေးတဲ့အခါမှာဒေါန်ဆန်းစုကြည်ကလည်းမဆိ
shit a pogo dear pibari. Dinia majamati lunga lady, but no, lunga lady, which my yotina. Siai? Sia wang tinga, di tawin a patta bidop, lunga di ubiotuare, zakatungun shibare, and abalesui, lunga di tawin timuha, meno ye cochin diane signe. Baru, the middle mataba, no siai wang dian tinga zaka. Lunga di tawin timuha, meno ye cochin diane signe, cochin dia kaune lunga matawin tida, cochin dia makaune lunga tawin mati wood. Namanit, tawin tansa mu. No, or Darwin, you move. Tati, she that Lunga, my Darwin, you that he machine at Lunga, Darwin, you. No, Tati, machine at Lunga, Darwin, you, Tati, she that Lunga, my Darwin, with you. Namato, Darwin, Tansamu, a ye chin, she that Lunga, my Darwin, Tansam, my name. A ye chin machine at Lunga, Darwin, my Tansam, my mugwa. Say, you want things like that, they come up. No, or talking to the Darwin, you move. Namatit, Jamami, Darwin, you move, appear why she did. Mute me, Eva. Namatni. Imran Sikan Chide. Sikan a patte be, Jama Mimiha, alone a chun load of Yolu Java de Lupi Dwaba. No, this is how Jama Charakama. The Don Sansuji, Lila Tidakama. No, Jama, do me, but I'll Sikan Chide the Lesra, they did that. Time is so Don Sansu, your cow, Chong Yong Time. Jama also time is so, they were letting Yamale, where me Yamale, but no. Petra Matu have meaned a machine, Mamabe. No, making a Sikani, but not making a Sikani. Now, Namato. Nama tahu cek, cuma memang tak tahu yang mesti dia. Net sih kan, cie dia tahu. Tati tengok na, cuma memang bahagia mama cakap tak puas. Luriya pepe gua mat tati sih dia lutena, cuma amit tak tati sih lah. Cuma lo mau nama tahu yang ye ini gua macam tiada tuin betul lah, memang bor. Tati dia betul lah, memang bor. Di sana gua cuma lakukan. Bapa lo dah suruh, orang sanjung jinak net demi mak, pakai jas song tuan, mungkin. Lakau mah, mungkin ya tenten mu awam, mungkin ya tonten mu awam. Orang sah suci, sih lah kerja, sih bar. No, lepas malu. Bujur orang sah tangguh lezat kong, jual seko, alam ti, no, cuma lo di jasa sungguh, jasa sungguh ada kah mah. Ibu kata bujur orang sah ye, mida sune. Lo jantap sih kere, kalau usah ye mida sune. Di mida sune nasu ye sesang ye, belo si lim le lo, cuma lo time pika. Seguan sah mum sih kau, cuma le, lekah mah kau ni gua mayang mi. No, the karma gone and young me. The Hindam Malay Yin Yin Nanga. Golo, who saw yet? Me, Domo Moyingo, interviewed one look below. 7 days, Janema, Popia like Doma. Ah, hope it away. No, just on to the Azani Council, you bojo on Sunday. Lojan, Tapchakate, Golo, who saw yet? Midazu. Janikate, Midazu, Nasu, Belo, Shilim, let Ru say that day. Through the Ubo to Belo, Minjali, the Lebelo Sasanyadi, the Le, D. Yin Yin Nahila, Machamaka, Pamida. Golong usah ya seni ya do tangkeng, golong usah ni do tangkeng mah. Tapi lihat dia out cebeh muda, baby saw, do baby saw. Adi do baby saw muda do mumu ingu tu api interview biro cerita. Adi mah do kenci ya sedaku, di do tangkeng apa dia? Cuma apa do tangkeng apa tu apa dia? Memeh do kenci ya sedan apa tapi boleh. Macam kenciha, ini dan sedap boleh tapi wala memahai. Bujang sana, asal ni dia, lu jangan tapi apa dia?
Kalau usah cobi kau mian biro, luriya makin cium tua tua bi mian bejara, makin cium. Kamiya kalau usah pasan ni emdan chandara no, dekat tu jadi dalam macam ni net. Jadi nari sura birau ni dalam cincin biro long chair emdan chandara. Kamiya ni naji jalur muda dia suai makin cium pasan ni mian iya ma. Dia kau lamnya ulai dia kau lam yau lain net. Dah macam makin cium biang biro deh. Makin cium apa biang biro deh suai. Macam kini cuman ni musuh macam bawa duri pasian. Mosoma ji tu tu dong cuma kau gongsi bi jaya kira mosoma bah, tu kau gongme bi jaya kira mosoma, nama piane jaya kira mosoma, macam kan siapa cuma debiat tercah ma, maya cuma bukian lo, eri lo, niheng de, di tengah aku, doang kan yang piang jare, mimi lagi de mima e, kalung usah seniaga, eri lo macam piu, kalung usah tu kau cuma baby de nama, tu ye kau bayi lawel lasari yang cabi lo. ตุสนีออกมาเลยยังชาบิโรชินอาจารย์นี่ก็สอนมีมีดาสุริโออันนี้มีอาวุธไปเลยบาสุโรดอกันตั้งขึ้นดีเนาะกลุ่มผู้ชายเลวเลวละสาริโอยังบิโรมาขึ้นจิ๋วตัวบีเปิดเข้ามาเงี้ยเลยมาตั้งขึ้นจะมาเดี๋ยวอาจจะมามาอยู่โลกุโลจะมาเปลี่ยนไปเป็นสิ่งที่เปลี่ยนอยู่ตัวบ้าเอ็ดดี้สิทธามิวจะมาเอ็มดังสังทาบาร์เนาะถ้ารอดีมีดาสุฮะเอ็ดดี้ทั้งวันเลยเสียชิคุนี่มาเดี๋ยวจะยิ่งปัตเตอร์บิโรตุลูมีดาสุนสุฮะเวทัวเกจ้า นี่บางตรงใจจ้ารอแต่ข้าพยังมีส่งเงี้ยจ้าเป็นมาส่งเรื่องสุรคุณนารวันอินทาร์วิวขันยาเด็ดดอมมุ่งมุ่งเงี้ยมิงลาสั่งมาตุลูมีดาสุนสุพยังบีแต่เจียงพยังด้วยจ้าดอมมุ่งมุ่งเงี้ยมิงลาสั่งมามิงลาข้าไปเด็ดปกัวมิงลาไปติดบ้านพี่เด็ดมิงลางงวยเวลาอีเดม่าลิลิบ้านพี่เด็ดทัวร์เมลูข้ารอไปเลยลิลิบ้านพี่เด็ดทัวร์เมลูแกมิงลาบ่อยเด็ดยาวเลยยังงงเต็มอยู่ลูลิลิบ้านพี่เด็ดเปียกตัวเลยตรงตัวข้าได้ปูเจ้าซีเร
ရင်းနီးတော့လိုက်ရှာတော့ဘိုးကျုံစေးထဲမှာလည်းမရှိဘူး။ရန်ကုန်တစ်မျိုးလုံးရှိတဲ့ channel ကိုလိုက်ရှာတယ်။ဘေးမှာလီလီပန်းအဖြစ်မရှိဘူး။ဒါနဲ့မော်လမြိုင်ဘက်ကိုသွားရှာတယ်။တပွင့်မှမရှိတော့။ထိုင်းနိုင်ငံဘက်ကိုလှမ်းပြီးမှတယ်လီလီပန်းအဖြစ်မရှိတော့ပါဘူး။တုံသွားပြီ။ငါမီးရဲ့မင်္ဂလာဆောင်မှာနော်ဘလုံးစော့ရဲ့ဇနီးကကျမအဖွားကတိတ်ပြီးတော့စိတ်ထက်တယ်။ကျမမင်္ဂလာဆောင်မှာပြောတယ်။ငါမီးမရဲ့မင်္ဂလာဆောင်မှာလီလီပန်းအဖြစ်မှနော်တခါတော့ပေးထားတဲ့ဒီလီလီပန်းအဖြူမှာမထိုးရဘူးဆိုရင်မင်္ဂလာပွဲကိုရက်ရွှေဆိုင်လိုက်လီလီပန်းအဖြူဝင်ရမှာမင်္ဂလာရက်ကိုပြန်ပဲတတ်မှတ်မယ်ဆိုကျွန်မမင်္ဂလာပွဲကိုဖျက်ပစ်လိုက်တာအဖွားတော်တန်းခင်ကကျွန်မစိတ်ညစ်တာပေါ့နော်တို့သားတို့သမီးကစိတ်ညစ်တာပေါ့တို့မင်္ဂလာပွဲကိုဖျက်လိုက်တယ်ဆိုတော့နော်ရက်ရွှေလိုက်တယ်ဆိုတော့စိတ်ညစ်ပြီးကျွန်မချန်ထဲမှာတရက်တော့ချန်ထဲမှာထိုင်ပြီးတော့နားလေးစင်လေးပေါ်မှာထိုင်ပြီးသူမှိုင်းနေတာချန်ထဲကိုကားတစ်စင်းဝင်လာကားစင်းဝင်လာကားပေါ်ကနေပြီသူတငယ်ချင်းကကားတောင်ဆက်မတက်သေးဘူးနော်အတင်းခုံဆင်းလာပြီးတော့ဒန်းစီနေတဲ့ဒေါ်မမွန်ရင်စီကိုလာတယ်မမွန်ရေရံမုံမျိုးကခြံကြီးတစ်ခြံထဲမှာလီလီပန်းအဖြူတွေပွင့်နေတာငါတွေ့ခဲ့တယ်။အိုးကျမဖားခုံလိုက်တာပဲတဲ့ဝင်းတာလိုက်တာလီလီပန်းအဖြူသာရရင်ကျမမင်္ဂလာပွဲရမရွှေ့ရတော့ဘူးလေဘသူခြံထဲမှာလဲတငယ်ချင်းကျမတငယ်ချင်းကခတ်ဆိုင်ဆိုင်ပဲဖြေတယ်ရံမုံမျိုးတက်ကတူရိတ်တာလန်းကဒေါခင်ကြည့်ရဲ့ခြံထဲမှာလီလီပန်းဖြူတွေပွင့်လာပဲတဲ့ငါကိုယ်တိုင်မြင်ခဲ့တာတငယ်ချင်းကျမစိတ်ဓာတ်ပြန်ပြီးကြာသွားတယ်ကျမဘလို့မျက်နှာနဲ့တွားဝေရမှလဲရှင့်သူကဘိုးကျောင်းအောင်ဆန်းရဲ့ဇနီးလီကျမကဘလို့ဥစော့ရဲ့မိရှင့်ကျမဘလို့မျက်နှာနဲ့တွားဝေရမှလဲကျမအယုတ်ကျိုးပြတ်တန်းခုံပေါ်မှာကျမပြန်ထိုင်ချလိုက်ကျမတငယ်ချင်းကလည်းစကားပြောသတင်းပေးပြီးတော့သူလည်းပြန်သွားတယ်ကျမတစ်ချိန်လုံးစဉ်းစားတယ်ငါတွားဝေမလားငါမင်္ဂလာပွဲမပြတ်အောင်ဒီလီလီပန်းတွေကိုဒေါခင်ကြည့်ရှိဦးငါသွားဝယ်မလားဒါမှမဟုတ်ငါမဝယ်ဘဲနေမလားကျမစဉ်းစားတယ်နောက်တော့ကျမစွန့်စားမှုတစ်ခုလုပ်လိုက်တယ်သွားမယ်ဒေါခင်ကြည့်ကလက်ညှိုးငေါငေါထိုးပြီးဂလုံးမှုစော့ရဲ့မီးကငါချန်သေးကလီလီပန်းကိုလာဝယ်တဲ့လားလို့လက်ညှိုးငေါငေါထိုးပြီးကျမကိုဆူလိုက်တော့ဘာဖြစ်သေးလဲကျမခံမှာပေါ့ဒီလိုမှမဟုတ်လို့မေမေကြီးဒေါခင်ကြည့်ကကျမကိုလီလီပန်းဖြူတွေရောင်းလိုက်တော့လေကျမမင်္ဂလာပွဲရက်မွှေ့ရတော့ပေါ့ဘသူမှမပြောဘဲကျမတယောက်တည်းကားမောင်းပြီးတက်ကတူရိတ်တာလမ်းကိုထွက်သွားတယ်ချန်ဆောင်ကြီးကားရလိုက်တော့ခြံဆောင်ကြီးကလာတယ်ကျမကပြောပြလိုက်တယ်လီလီပန်းလိုချင်လို့ပါရှိသလားရှိတယ်ခြံဆောင်ကြီးကခြံထဲကိုပြန်ဝင်သွားပြီးတော့ဒေါခင်ကြည့်ရှီကတော့တောင်းတဲ့အတန်ကိုကြားတယ်ကျမလှမ်းပြီးတော့တကားဘောက်ကနေချောင်းကြည့်လိုက်တော့ဒေါခင်ကြည့်ဟာအဲ့ဒီတက္ကသိုလ်ရိတ်တာလမ်းကအိမ်ကြီးပေါ်ကဝရန်ဒါမှာပရိစိတ်ရင်းနဲ့လမ်းလျှောက်နေတယ်ခြံဆောင်ကြီးကတောင်းတယ်လီလီပန်းလာဝယ်လို့ဆိုတော့အဲ့ဒီဝရန်ဒါဘောကပဲဒေါခင်ကြည့်ကနေတော်တွဲကြီးကိုပစ်ချပေးလိုက်တော်ရွေးကိုခြံဆောင်ကြီးကဖမ်းယူလိုက်တယ်ဒေါခင်ကြီးကမေးတယ်ဘသူမင်္ဂလာဆောင်တဲ့လေခြံဆောင်ကြီးကမော့ကြည့်မရဲတရဲနဲ့ဖြေရဂလုံးဦးစော့နဲ့ဒေါ်တန်းခင်တို့ရဲ့တမိမင်္ဂလာဆောင်မှာမမကြီး
ဒေါခင်ကြီးကတစ်ချက်တွေ့သွားတယ်နော်အောက်သွားတာပေါ့တွေ့သွားတယ်သူအတွေ့တွေကအတိတ်ကိုပြန်ရောက်သွားအဲ့ဒီအချိန်ခါမှာဒေါခင်ကြီးဒီသားနဲ့သမီးဒီနိုင်ငံရေးချမ်းမှာရှိနေတဲ့အချိန်ခါမှာသူဒီဒဂိုဒီထိကျန်ဘဝနဲ့အဲ့ဒီရန်ကုန်မြို့ကတက်ကတူရိတ်တလန်အင်ကြီးထဲမှာသူ့ဘဝကိုသူဖြတ်တန်းနေရတဲ့အချိန်ခါဖြစ်ပါတယ်အဲ့ဒီလိုကျမတို့နိုင်ငံရဲ့အမျိုးသားခေါင်းဆောင်ကြီးဒ
chande ma pan sai bi sa ka ya de pan sai bi yau la de ngwe le ne san we si we ne tu bwa ko de ko di phat tan ka ya de a myo tami ji phit par de do kin ji sai de pan ga na myo be shi par de ta myo wa ni si ban phit bi ta myo di mingala bait dai ban phit par de a di chan sai bi yau ya de ngwe le ne san we de si we de tai pi ko de bya ta chat ma ma pu sa ka ba Alam tiba, cuma lo dokin cia, bah tang lo sura, cuma lo unai we soya letter, tercium lo cuma lo dokin cia sura, dan cuma lo macam gaya kau. Eri lo pusah bo mabiona dokin cia di tu jatih jatih de, ngueje gurau nyimpe kere tu pi par. Tu, bujang saja sombi de nak, dokin cia tadami tayau tayau yang lagu suai biro, tu tu nabi lagu pi ansap. Dokin cia tu nabi lagu lansap lo de lo, wini cak unu ada rencana ha, amio tak kau sah niye. เตี่ยวเนี่ยซะนี้หาตุนาพิอลุเนี่ยတော့မတင့်တော်ပါဘူးသူ့တဲ့မြင့်တဲ့အစင်တန်းကိုပေးမှဖြစ်မယ်ဆိုပြီးတော့အိန္ဒိယနိုင်ငံဆိုင်ရာအာမတ်ကြီးဖြစ်သူ့ကိုတာဝန်ပေးလိုက်ပါတယ်ကျမတို့နိုင်ငံရဲ့ပထမဆုံးအမျိုးသမီးတန်မတ်ပေါ့နော်နောက်တော့နီပေါ်နိုင်ငံနဲ့တွဲပြီးဒီဂျာဝင်ကိုယူပါတယ်အသက် 60နေတဲ့အချိန်ခါမှာကျမအလုံးမလုပ်ဖက်နဲ့တိုင်းပြည်ငွေကိုတပြားတစ်ချက်မှမသုံးချင်ဘူးရှင်တိုင်းပြည်ဆင်းရဲနေလို့တိုင်းပြည်ငွေကိုတပြားတစ်ချက်မှမသုံးချင်ဘူးဆိုတော့ဝင်းကြီးကြော်တွေထဲမှာတော့ဒေါခင်ကြီးတယောက်ပဲရှိရှင်ကျမကဘုသူတန်နေတာလည်းဖြစ်နိုင်ပါသူငင်းနေတယ်ဒေါခင်ကြီးခံစားခဲ့တာတမျိုးပဲရှိပါအဲ့ဒါဘာလဲဆိုရင်ဒီမြို့သားကောင်းတော်ဒီဘုเจ้าဆန်းတဲ့ကအာဇာနည်ကြီးများ
ခင်ဘုန်းတဲ့ရဲ့စက်ရိတ်ကိုသူတက်တက်လုံးခုံဝင်သွားတယ်ခင်ဘုန်းတဲ့အသက်နဲ့လဲပြီးရတဲ့ဂယုနာဂျေးလေးကိုတော့သူတုံးသွားပါတယ်တော့ခင်ကြီးဒီအဲ့ဒီတစ်ချောင်းမှာတိုက်ပြရယူသွားတယ်နော်ငွေကြီးအဲ့ဒီအချိန်ခါမှာသူ့ရဲ့နော်သူ့ရဲ့ခင်ဘုန်းကိုရဲ့ရဲ့ဆက်ဆက်တက်သွားတယ်မိသားစုကမင်္ဂလာပိတ်သိမ်ပန်းဖြစ်နေသူစိုက်ထားတဲ့လီလီပန်းဖြူလေးကိုလာဝယ်တယ်ဆိုတော
Matakin down me, everybody, Mingala sound in Magu. A coupon dice so you took out down Jamate, Gangong, Nidir or no. Chatami. Eddie Lily Bandy would throw a low sheet of Tatuabazi. But Sam, as you like to know, Jamaga lepo like day, Lupio like Bashin. Eddie looks sick to Muli, Jamaru. Even a meanest sick that Jamateku Lisa by the team of the Miu. Eddie Lua Domoying will interview Seppi Lobare, Ninia. Don't ask Suchi, Matuichimula. เป็นเนี่ยเปียวกันเลยရှင်จมตึกตุ่ยจมมาเลยจมรเอาနိုင်ငံရဲ့ခေါင်းဆောင်တယောက်အနေနဲ့จมကတွေ့ချင်တယ်ဒါပေမဲ့သူကကိုချောဆန်သမီးလေးจมကကလုံးဥစောမြည်จมတို့ဟာမွေးကြရဲလူမှန်တိကြရဲจมတို့ဟာတိုင်းပြည်ရဲ့မျက်လုံးပေါင်းမြောင်များစွာအောက်မှာနေကြရတဲ့ကလုံးဥစောရဲ့မျိုးဆက်ဖြစ်ပါတယ်စာတင်ကြောင်းနေမှာဆိုလို့ရှင်จมတို့ကြောင်းတစ်ကြောင်းကတစ်ကြောင်းကိုပြောင်းပြောင်းပြီးပြရတယ်ပြောင်းပြောင်း
ကျမတို့ကအတန်းပေါက်တရားနေလာလာပြီးလက်ညှိုးထိုးကြည့်တယ်မျက်လုံးတွေလေအာဇာနီနဲ့နီးလာပြီဆိုကျမတို့မောင်နှမတွေအိမ်ထဲအိမ်ပြမထွက်ဘူးကျောင်းကိုခွင့်တင်ရတယ်ကျမတို့မျက်လုံးတန်နေမခနိုင်ဘူးတယောက်နဲ့တယောက်ကျောင်းသားချင်းကလေးချင်းရံဖြစ်ကြပြီဆိုလို့ရှိရင်ကျမတို့အမြဲတမ်းရှုံးပေးရတယ်ဘာဖြစ်လို့လဲကျမတို့ရှုံးပေးမှတစ်ဖက်ကကျင်းတတ်တဲ့ရှင်ဒီမိသားစုတို့ပြတ်တော့တို့တီသားပဲ
Dawson Suji, Payare Kama, Dawson Suji, Chechime, Kalidi will be like by Shin. Hurry, Jama Pippi, Jamu, Bian, do it, do it. Not a pig, Lowus or Lokjan, Kelly, Chin, Jama, the Kama, Kongo, Mabo. Bido, Nanga Yisuda, the Lube Pita Barley. Kalidi, my papi, Mam Shiba, will do a poor at the Eddie Kicker, Ubi, like two people do, can you do it, Lulu Lala, Nija Badu, Jama, Biola, Biola Bar. Any low Satan, Muri.
Jemaru sekitar di mienya balik me. Eri lo mienya de sekitar de jemaru ku jemaru tamburi mienya balik me. Pinya tan de yuni mayabu jemaru ga jemaru sekitar di mienya mienya le. Aku jemaru time dia, no? Parti zon demokrasi so bi jemaru tini da parti nak kure ni ne se. Mau aku lo bari bari mami ti, no? Ani dia se ni awari yo apiari yo kayaan yo sajari yo, no? Ero di lo parti zon ni pida de cengkama. Jemaru di parti ni le ho parti cito le. Ho parti ni le di parti cito kanai ne. Cemaru nanganye peti berkari, saya peti berkari di pihak sini. Cemaru nanganga Singapura nanganu jodha poya, no? Edi nyanyi suraya, cemaru aku kampi sini. Tapi sepi ni tapi lo cemaru nanganu biasa rasa. Ailo sepi ni demi, ailo menyinyu demi, ailo saya dah memimpin demi, ailo depari net depari yang sound demi. Edi lo kau macai de luga, kau macai de patiya, kau macai de soya malu. Malu lo malu nanganu sura saya tadi tan demi, cemaru Singapura nangan jodha po malu eba wushin. เนาะแล้วจังหวะนี้จมารุดิออกตันจ่าได้หลุมยมบ่ฮู้จมารุดิซี้เย่ได้หลุมยมบ่ฮู้จมารุดิสิงคโปร์နိုင်ငံแท้နေနဲ့နိုင်ငံမဟုတ်ဘူးจมารุထားရမယ်အရာနှစ်ခုပဲရှိပါတယ်မနေ့တနေ့ကပဲจမပါจုတ်ဆရာတော်ဘုရားကြီးရဲ့တရားကိုနားပါတယ်ဆရာတော်ကြီးဟောကြားတော်တဲ့အထက်မှာเนาะจมารุလူအကြီးတွေးမှာထားရမှာနှစ်ချက်ပဲတဲ့ဆရာတော်ကြီးอ่ะအဲ့ဒါပါလဲဆိုပြီးပညာတရားနဲ့အကျင့်တရားနှစ်ချက်ပါပဲ အခုကျမတို့ပြောနာလေဒါပါပဲပညာနဲ့မြင့်တာပါเนาะအကျင့်တရားရှိရမယ်အဲ့ဒီလိုမထားနိုင်တဲ့များအဲ့ဒီလိုကိုယ့်ကိုယ်ကိုလူတံပေါ်မမြင့်တင်နိုင်တဲ့များကျမတို့ဒီကျမတို့မြုံမှတ်နဲ့เนาะအင်မတန်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံစင်ကာပူကိုကြော်တက်သွားတဲ့နိုင်ငံဆိုတာကျမတို့ဖြစ်ဖို့မလွယ်ပါဘူးဒါကြောင့်မလို့ကျမတို့ရဲ့မျိုးဆက်တင်များကိုပညာသားမကစိတ်ဓာတ်အမွေတွေကိုပါပေးနိုင်အောင်စိတ်